ဒီလိုမျိုး campaign တွေဒီလိုမျိုး customer တွေလက်မတွေရောက်လာတယ်တိတ်ပြီးတော့မထီရောက်လာဘူးဆိုတာကျွန်တော်တို့တွေ့မြင်ရတာတွေ့တာကျွန်တော်တို့အနေနဲ့ဒါ talent တစ်ခုလုံမရမှာပေါ့နော်အဲ့ဒါကျွန်တော်တို့စဉ်းစားရတယ်ပေါ့နော်စဉ်းစားရတဲ့ဒီရုပ်ရှင်လေးကိုဒါကျွန်တော်တို့ပြသနိုင်အောင်ဒါကျွန်တော်တို့ကြိုးစားကြမှာပေါ့နော်ပြီးတော့တစ်ဖက်မှာလည်းဒီကျွန်တော်တို့ရုပ်ရှင်ကနေလည်းဒီတော်လိုင်းရေးအတွက်အဲဆိတ်ရှောက်လူထုတွေအတွက်ဆိတ်ရှောက်ပညာရေးတွေအတွက်ဒါကျွန်တော်တို့လည်းအကျိုးများရအောင်ဆိုပြီးတော့ဒီလိုမျိုးရည်ရွယ်ချက်လေးတွေနဲ့ဒါကျွန်တော်တို့စတင်ပြီးတော့အကောင့်ထဲပေါ်လာခဲ့တာပေါ့နော်ရရှိကိုတော့ကိုကတော့ short film အနေနဲ့တော့ကိုရိုက်ချင်တာတော်တော်ကြာခဲ့ပြီပေါ့နော်ပြီးတော့ဒီ documentary လည်းရိုက်ချင်တာတော်တော်ကြာခဲ့ပြီဒါပေမဲ့အခုမှကိုကဒီနနီကျော်တနီနီဘာရောက်လာတဲ့ချိန်ကျမှကိုကဒီရရှိတော်မှ short film တော်မှလူများရိုက်နေတာတအားများပြီခါကျတော့ကိုကလူများနဲ့မတူအောင်ကိုကဒီရရှိစကားကြီးပုံစံမျိုးပေါ့နော်ကိုကအဲ့လိုရိုက်ချင်ပေါ့နော်ရေစောစစင်စားကြည့်တော့ကိုကကိုဝတနာပါတဲ့ကိုတငယ်ချင်းတွေလူငယ်တွေဆရာသမားတွေနဲ့တိုက်ပိတ်ပြီးမှအဲ့လိုရရင်ကောင်းမလားပြောသူတို့ကလည်း support တင်ပေးတော့ဘောနော်ဒီဇာညောပိုင်းအရာရောပြီးအခြားကင်မရာဆရာတွေကလည်းသူတို့ကကူညီပေးခင်ကြတော့ဘောနော်ဆိုအကလုံးကတော့ professional သမားတော့မပါဘူးဒီတိုင်းဝရဏပါတဲ့တငယ်ချေနဲ့ပဲဆာမရိုက်ဖြစ်တော့ဘောနော်ကဒီကျွန်တော်တို့မလေးရှားကဂရင်းဒီအဖွဲ့စီကိုပူပြီးမှဒါကျွန်တော်တို့အာခူရတဲ့အနေထားရှိပါတယ်ပေါ့နော်ဆိုတော့သူတို့ဖွဲ့ကနေကျွန်တော်တို့ပြီးတော့အခြားနိုင်ငံတွေလည်းပါဝင်ထားတယ်လို့ဒီအခြားသောတိုင်းတိုင်းကြီးကူမောင်မတွေလည်းကျွန်တော်တို့အများကြီးဟိုခြေတဲ့စိတ်နဲ့ပေါ့နော်ကျွန်တော်ဂရင်းဒီပြီးခြေတဲ့စိတ်ကျွန်တော်တို့ရဲ့ဂရင်းဒီလူထုကိုခြေတဲ့စိတ်နဲ့အများကြီးဒါပါဝင်ထားတဲ့အတွက်ဟိုဒီရတာလေးနဲ့ဒါကျွန်တော် PC ဝယ်ပြီးတော့ပြရိုက်တယ်ပေါ့နော်ဒါပေမဲ့ budget လောက်လောက်မှုရှိလားဆိုတော့မလောက်လောက်ဘူးပေါ့နော်ဆိုတော့မလုံလောက်တဲ့အတွက်ကျွန်တော်လည်းထပ်ပြီးတော့အကူအညီတောင်းရမယ့်သူကလည်းမရှိတော့ကျွန်တော်တို့ပတ်စံချီပြီးတော့ထပ်ပြီးတော့ရိုက်ရသေးတယ်ပေါ့နော်ပါမစားခက်ခဲရတော့ဒီ budget မလို့လောက်ဘူးဘောနော်ကျွန်တော်တို့ရွှေစက်ကားကြီးရိုက်ဖို့ဆိုရင်ဒီစီကာရောဘာလို့မျိုးကbudget ရတော့တော်ကုန်ပြီးတာဘောနော်ဒါမဲ့ကျွန်တော်တို့ကတော့ရှိတဲ့budget လေးပဲကျွန်တော်တို့ရထားတဲ့ဒီတရားရခွင့်တရားရခံတော့မှာကျွန်တော်တို့သုံးဆွဲနိုင်တာ30ရခံတော့လို့လောက်ပဲဘောနော်ကြာလာကျတော့ကျွန်တော်တို့အကျွေးတွေနဲ့ပဲရိုက်ကူးခဲရတာတွေရှိတဲ့အတွက်ကြောင့်မလို့ဒီရိုက်ကူးရင်းမှာအချိန်သားနောက်နေစီခဲတာတွေဖြစ်ခဲ့တာဘောနော်ဆိုတာတော့အကြီးမားဆုံးခက်ခဲပေါ့ပြီးနောက်ခုကကျတော့ဒီကင်မရာပစ္စည်းမလုံမလောက်တာတွေကိုဝယ်ထားတဲ့ဟာတွေခါကျတော့လည်းဒါအကောင်စားတွေမရတာတွေလည်းရှိခဲ့တော့ဘောနော်ကျတော့ရှိတာလေးနဲ့ပဲရိုက်ရတယ်ဒီတချို့ကျွန်တော်တို့ဝေးရင်မှာတော်ရရတဲ့နေရာတွေဆိုရင်ကင်မရာဘက်ထရီတို့ဒီ USB ပြဿနာပဲရှိတဲ့အတွက်ကြောင့်လို့တခါလေးဆိုဖုန်းနဲ့ပဲကျွန်တော်တို့က record ယူရတာရရှိတော့ဘောနော်ပြီးတော့ရတီဦးသူကျွန်တော်တို့ရိုက်တဲ့ကာလာလည်းမူတွင်ဖြစ်နေတော့မူတွင်မှာကျတော့ဒါခက်ခဲလည်းဖြစ်တော့ဘောနော်တော်ရလာရတာတို့ပြီးဒီကိုပိုင်ကားလည်းမရှိတဲ့ပုံစံမျိုးကကျတော့အခက်ခဲတော့ရှိတယ်ကွာကျတော့ဒီတိလေးလုံးစစ်စင်ရေးဘောတော့ဒီစီမီပြင်မှာတိုက်ပွဲရာပြင်းထန်နေတော့ကိုရကလူစုထားတဲ့ရက်ကူရဲ့အတွက်စစ်တင်တွေစောက်ထားပြီးတာဘောတော့စခန်းတွေပါတယ်အားလည်းစောက်ထားပြီးတာပဲကကျတော့ကိုရရုံးမဲ့ချင်မှာဒီတိလေးလုံးစစ်စင်ရေးဖြစ်တော့ရဲဘော်တွေပြန်လာခေါ်တော့ကိုမှာကိုလိုချင်တဲ့လူဦးရေတွေမရလိုက်တာတို့အဲ့လိုမျိုးတွေရှိခဲ့တော့ဘောတော့ဒီရိုက်နေတောင်းလောင်းချင်မှာဒီလေရင်တွေလာတော့လက်နေကြီးထုလာတာတို့အမျိုးတွေဘောတော့ကျတော့တာခက်ခက်ဖြစ်ပြီးကိုရိုက်နေတဲ့ချင်မှာဒီမိုင်းတွေဆိုလဲကျွန်တော်တို့အစီတုံးတော့ဘောနော်ရာအစီတွေကျွန်တော်တို့တုံးတဲ့အချိန်မှာဆိုရင်လည်းရဲဘော်တွေဒီတရုတ်ဆောင်ရဲ့လူတွေလည်း
တိခိုက်ထားတာရောပါရောရှိတယ်အဟာတွေပေါ့နော်ဒီအတယောက်ဆောင်ရလူတွေအားကြားလဲ professional တမားတွေမဟုတ်တော့သူတို့အတနိုင်ဆုံးတော့သူတို့ကခါစားချက်ပြီးွားနေတော့သူတို့တယောက်ဆောင်ပေးတယ်ပြီးပုံမှန်စကားတချို့အရပြောတဲ့အရကျတော့သူတို့အတောင်တွေကဝဲနေတာတော့ပါလို့ရှိတော့ဘောနာစစ်တာကတော့ခက်ခဲရဆိုပေမဲ့လည်းသူတို့ကလောကျူစားထားရတဲ့ရုပ်ရှင်စကားကြီးတစ်ခုပေါ့နော်ဆိုအခြေဆက်ပိုင်းမှာလည်းကျွန်တော်တို့ခက်ခဲရှိတယ်ခက်ခဲရတော့အများကြီးပါပဲပေါ့နော်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့ဒီရုပ်ရှင်စကားကိုပြမြောက်ရနိုင်ခဲ့ပြီပေါ့နော်ဆိုတာကတော့ခက်ခဲကြတဲ့အောင်မြင်မှုတစ်ခုလို့ပဲကိုကတော့မှတ်ယူပါတယ်ပေါ့နော်ဆိုတော့ဒီလိုရုပ်ရှင်ရိုက်တော့မယ်ဂရနီပြည့်တော်လာရေးတမိုင်းမတန်ရုပ်ရှင်တို့ကျွန်တော်တို့စတင်ပြီးတော့ဒီမြေပြင်းဒရိုက်တိုင်းနဲ့လည်းအကလုံးညှီယူပြီးပြီပေါ့နော်ညှီယူပြီးတော့ကျွန်တော်တို့အလုံးစားလုံးနိုင်ဖို့အတွက်ဒီကျွန်တော်တို့လိုက်ပြီးတော့အလူခံတာပေါ့ဘာလို့ကျွန်တော်တို့မှာဘာမှမရှိဘူးပေါ့နော်ဒီအဝတ်တထည်ကူတစ်ခုနဲ့ပဲဒါကျွန်တော်တို့တော်ထဲမှာပဲတွားပြီးတော့တိတ်ပုတ်ဆောင်နေရဆိုဘာမှလည်းမရှိတော့ကျွန်တော်တို့ဒီ proposal မျိုးတွေပေါ့เนาะကျွန်တော်တို့ရေးတယ်ပေါ့เนาะကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေကျွန်တော်တို့ရဲ့ goal တွေကျွန်တော်တို့ရဲ့ structure တွေကျွန်တော်တို့တိချာရေးတယ်လို့ RPC ရေးတွေ့ကျွန်တော်ရေးပြီးတော့ကျွန်တော်တို့ evolution တွေကျွန်တော်တို့ဒီ granny ဖွဲ့စည်းတွေကိုဒါကျွန်တော်တို့ပြပမှာရောက်နေ granny ဖွဲ့စုလိုက်ပြီးတော့အတိပေးတယ်ပြောပြတာပေါ့เนาะဆိုတော့တချို့ကျွန်တော်တို့ရဲ့လှုပ်ဆောင်မှုနားမလည်တဲ့လူတွေခါကြတော့ကျွန်တော်တို့ရဲ့တင်ပြမှုလစ်လျူရှုထားတဲ့သူတွေလည်းရှိတယ်ပြီးတော့ကျွန်တော်တို့ကိုအပြစ်တင်တဲ့သူတွေရှိတယ်ကျွန်တော်တို့ဝေဖန်တဲ့သူတွေလည်းရှိတယ်နောက်ဆုံးကျွန်တော်တို့ဆဲဆူတဲ့သူတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ရဲ့ရီမာချစ်ပန်းတိုက်ကျွန်တော်တို့ရဲ့ရင်ထဲရှိနေတဲ့လောက်တာဘာအတွက်လဲကျွန်တော်တို့ရဲ့ဆက်လုပ်ဆောင်ရမယ့်အချက်ကဘာကြီးလဲဆိုတော့ဒါကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ခိုင်မာမှုနဲ့ပဲဒါကျွန်တော်တို့ဒီဂယုမဆိုင်ပဲနဲ့ပေါ့နော်ဒါကျွန်တော်တို့ရဲ့လုတ်ချင်တဲ့ကျွန်တော်တို့ဒီတွားချင်တဲ့ decision အတိုင်းပဲဒါကျွန်တော်ဆုံးဖြတ်ချက်အတိုင်းပဲဒါကျွန်တော်စိတ်ပြီးတော့အကောင့်ထဲပို့ပြီးတော့တွားကြတယ်ပြီးတော့ခုနကကျွန်တော်ပြောလိုမျိုးပဲကျွန်တော်တို့ရဲ့လှုပ်ဆောင်မှုကိုနားလည်တဲ့သူတွေကကြတော့ကျွန်တော်တို့လည်းတွေးဆောင်တယ်ပြီးတော့စကားပြောတယ်ပြီးတော့ပံ့ပိုးကူညီပေးတာတွေလည်းရှိတယ်ပေါ့နော်အနာဝရကတောင်းတများစီနေဝန်နေနေမေးတင်လဲပြီပြာရင်မိုင်းမောမောင်စာပြူရီချင်းအတူအိမ်တန်းတမြီဒီရုပ်ရှင်ဇာကာကတော့ဒီကဒီကျွန်တော်တို့ Granny ရဲ့လက်နောက်ခံတမိုင်းအကြောင်းလဲဒီကျွန်တော်တို့လက်ရှိဖြစ်ဖြစ်နေတဲ့ဒီကျွန်တော်တို့ရဲ့ Granny ရဲ့တော်လန်ကြီးအကြောင်းအရာတွေကိုအခြေခံပြီးတော့ဒါကျွန်တော်တို့ရိုက်ထားတယ်ပြီးတော့ဒီရိုက်ပြီးတော့ဒီကျွန်တော်ပြတ်တာလဲဆိုတာလဲဒါကျွန်တော်တို့အားလုံးဒါကျွန်တော်တို့ဒီရုပ်ရှင်ကြည့်ခြင်းအဖြစ်ဒါကျွန်တော်တို့ဒီကျွန်တော်တို့ပြည်နယ်ကျွန်တော်တို့ရဲ့လူထုတွေဘယ်လောက်ထိလူခွင့်ရုံရှုံးနေတာလဲပြီးတော့ဘယ်လောက်ထိတရားမျှတမှုမရှိဖြစ်သွားလဲပြီးတော့ကျွန်တော်တို့လက်ရှိကျွန်တော်တို့ရဲ့ဒီလူသားရဲ့အသင့်ရှင်အခွင့်အရေးဘယ်လောက်ထိခက်ခဲနေလဲဆိုတာဒါကျွန်တော်တို့ရဲ့ဒီနိုင်ငံဒီဒီမှာရောက်နေတဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံသားလူသားတမကအခြားသောနိုင်ငံရခြားသားတွေအပါအဝင်ဒါကျွန်တော်တို့ဟိုတစ်ဖက်တစ်လမ်းကနေဒါကျွန်တော်တို့အတိပေးရခြင်းဖြစ်ပါတယ်ပေါ့နော်day oh shit